Oh God, oh God. ဆေချမ်းမှာဆေချမ်းသာ၍ဥယျာဆန္ဒပြီးဝစီကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလုံးအားဖရာမြတ်ဆုံးယေရနာတရားမြတ်ဆုံးယေရနာတန်ခမြတ်ဆုံးယေရနာဣရနာမြတ်သုံးပါးထို့အားရှုတိမြတ်နုနဲ့ဆုံးမိုးရေရှိခိုးပူဇော်ဖူးမြောင်းမင်းရောခရောချသောတက္ကိစာကာရဝပနာမကုသိုလ်စေရနာဖြာပြတို့ကြောင့် ရှင်ဤခမဆာ၍သက်ရှိခြင်းဇမ္မာခြင်းခွန်အဘလပြေဝခြင်းညံ့ပညာကြီးခြင်းစသဖြင့်သောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေ၄ပံရောက်ကြောင်းတရားကောင်းတို့၏ခြင်းတရားခြင်းကြံကျိုးကိုပွားများအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လျှင်စောစွာကိုးစီးကိုးငါးမျက်မှောက်ပြုလွယ်နိုင်ကြပါစေ อัมบันติอิตรณีนะทะอิตรณีนะทะอิสสติลังอิสสติลังอมัญญาสามิอมัญญาสามิโลกังกัตวาโลกังกัตวาอิลันติทะอิลันติทะอิบันติอิบันติ อัมบันติอัมบันติอิตรณีนะทะอิตรณีนะทะอิสสติลังอิสสติลังอมัญญาสามิอมัญญาสามิอนุกังกัตวาอนุกังกัตวาอิลันติทะอิลันติทะวิบันติวิบันติ อิตรณีนัตถะอิตรณีนัตถะอิสสติลังอิสสติลังอมัญญาสามิอมัญญาสามิอนุกังกัตวาอนุกังกัตวาอิลันติทะอิลันติทะวิบันติวิบันติ ဘုဒ္ဓံ தரணங்கி சாமி தம்மံ தரணங்கி சாமி தங்கံ தரணங்கி சாமி And
dadiyambi bodhantaranangi sami dadiyambi damantaranangi sami dadiyambi tangantaranangi sami Rana kemenam beri bonam, anadi pada wirawni dekhavaran dhamadiyami. Ade nada na wirawni dekhavaran dhamadiyami. Kami tumi sasara wiramni dekhavaran dhamadiyami. Udawada wiramni dekhavaran dhamadiyami. Turami reya misa pamadathana wiramni dekhavaran dhamadiyami. Idami tilam, nibbanata, isayo, kodu, tidrani nataha pisa tilam damantarugan kadwa apamadi natambaditha. သာသနာတော်နှစ်2563ခုနှစ်ပြည့်သုလာဇာ17ရက်2020ခုနှစ်ဇန်နဝါရီလ5ရက်တနင်္ဂနွေနေ့မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ပေါင်းလေးတိုင်မဟာအောင်မြေရွှေသားလျောင်းဓမ္မဗိမာန်တော်ကြီးအတွင်ဆင်းခြင်းမှာပြုလုပ်အပ်သည်မမျိုးစေမိသားစုဤဆတ္တကြိမ်မြောက်တရားအလှူတော်ဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌နှစ်ဖက်မိဘများနှင့်အကိုအမများကိုအမှုထားရွေသူဓမ္မမဏိဇောတဒရဥအောင်နိုင်စွေတိရိသူဓမ္မသိင်္ဂီတော်မြင့်မြင့်နွယ်သာမောဟိန္ဒုမောင်ငိမ့်ခန့်ချော တိရိရွှေစဉ်ဆင်းရွှေရနာဆိုင်မိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဖရာအစ်တွေ့ရန်ခြေရန်အခန်းချင်းအကြောင်းတရားဒေသနာတော်လောကမှာဖရာဆိုပြီးတော့ ဝန်ခံပြောကြတဲ့ပုဂ္ဂိုလ်တွေဟာကောရမဘုရားမပွင့်ခင်ကပဲရှိနေကြတာဖြစ်တယ်ပေါ့။ဘာကြောင့်လို့ဆိုရင်လောကမှာဖျားပေါ်လိုက်မယ်ဆိုတဲ့ဘုရားကောလာဟလဆိုကြွတင်ပြီးတော့ဖြစ်ပေါ်လာ။ဖြစ်ပေါ်လာတဲ့အခါကျတော့ညမယံဆိုရင်မင်းလောင်းပေါ်လိုက်မယ်ဆိုတဲ့ကောလာဟလကြောင့် သူကလည်းမင်းလောင်ငါလည်းမင်းလောင်မင်းလောင်နေပေါ်ကြတယ်လို့ပဲဖျားဖြစ်ပေါ်လိုက်မယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ပေါ်ထွန်းလိုက်မယ်လို့ဆိုတဲ့အခါမှာကိုယ့်ကိုဗုဒ္ဓဖျားလို့အတိမပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်တွေအများကြီးရှိကြတယ်။ရသဗျာမပွင့်ရင်ဗုဒ္ဓလို့သူတို့ကိုသူတို့ဝန်ခံပြောကြနေတဲ့ပုဂ္ဂိုလ်6ဦးရှိတယ်။ သူတို့ကိုစတ္ထာရောဆရာကြီး6ဦးအဖြစ်သတ်မှတ်ဖော်ပြထားတာဖြစ်တယ်။ပုရဏကတ္တဝမက္ခလိကောသလသင်္စယဗေလထဗုဒ္ဓအစိတကိတကမ္မလပကုဒကိဆယနာနိဂန္နာနာတာဗုဒ္ဓလို့ဒီ6ဦးဟာ
ตะเปญเนี่ยหลุๆโลกะนี้มาปอท้อน่ะพี่ตัวก็เลยพุทธะอ่าเลยพุทธะหลุโลกะมากูอยู่ซะฤกูหอเปาะพี่แล้วหนีน่ะนอกสมมาพุทธะฤาญาณน่ะที่ด้วยจังก็ตระมีนี้โกไรงะนั้นเนาะเป็นพี่แล้วตรุกูกูรอพุทธะหลุวงคันตะลาหลุต่ายแยกมีอยู่อ่ะละอ๋อ ฉินนี่ဖြစ်ပေါ်လာသူအများစုကစတင်ပေါ်ပေါ်လာတဲ့အချိန်မှာတော့ဖာဇေယုဘက်မှာပေါ်ပုံညဖြစ်ပေါ်လာပြီးတဲ့နောက်မှာဒေသစာရိတိပြီးတော့ကောသလတိုင်းတောင်ထိမြို့ကိုလည်းပဲရောက်ရှိသွားကြတဲ့အခါဘုရားနဲ့လောကလူတွေဟာ ကိုယ်ဝေစိကကိုယ်ဝေစိကကြတဲ့အခါမှာအဲ့ဒီဗုဒ္ဓလို့သူတို့ကိုသူတို့ဝန်ခံပြောကြအဓိကအားဖြင့်မပြောကြတော့ဆိုတော့သူတို့ဟာသွားနေရင်ပဲဖြစ်စေရက်နေရင်ပဲဖြစ်စေအိတ်နေရင်ပဲဖြစ်စေ အေးပြောနေတော့မဖြစ်စေနိုးနေတော့မဖြစ်စေသူတို့ရဲ့ယခန်သိန်းကိုတည်တဲ့မြင်းနဲ့ညာနာထသနာလို့ခေါ်တဲ့တပ္ပညုတဉာဏ်တော်ကြီးဟာအမြဲတမ်းရှိနေတယ်။ဩပနီပရက်ဇန့်လို့ခေါ်တယ်။အလုံးတည်တဲ့ဉာဏ်ကြီးဟာအမြဲတမ်းရှိနေတယ်လို့ဟောခံပြောကြကြတယ်။ လက်ခံတဲ့လူတွေရှိတယ်လို့လက်မခံတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ပေါ့။တဘာဝအဖြစ်ကြည့်မယ်ဆိုရင်ဖြစ်နိုင်တဲ့အကြောင်းမရှိတာဘာတော့ဆိုရင်အိပ်ပျော်နေတော့တဲ့ဒီဉာဏ်ကြီးရှိနေတယ်ဆိုတာကြတော့ဒါတဘာဝကိုလွန်ဆန်းသွားတယ်သဘောဖြစ်သွားတယ်ပေါ့နော်။အဲ့ဒီလို ထာဝရသူတို့အသိဉာဏ်ကြီးရှိနေတယ်လို့ပြောကြတဲ့အချိန်မှာကောရမဘုရားပွင့်လာတဲ့အခါကျတော့မြတ်စွာဘုရားကလည်းပဲအဲ့ဒီထာဝရသိနေတဲ့အသိဉာဏ်ကြီးသွားနေတော့ထိုင်နေတော့ယက်နေတော့လဲလျောင်းနေတော့အိပ်ပျော်နေတော့နိုးနေတော့ထာဝရသိနေတဲ့တပည့်တော်ကြီးရှိတယ်ဆိုတာလက်ခံသလားဆိုတော့ကောရမဘုရားကတော့လက်မခံဘူးပြော ငါလက်မခံဘူးငါအဲ့ဒီညံမျိုးရှိတယ်လို့ငါလက်မခံဘူးဆိုအဲ့ဒါကိုကိုးကားပြီးတော့နိုင်ငံညာလူတွေကရှောင်းရောင်းမှားမှားရောင်းဝါလုပ်ပြီးတော့တပည့်တော်ညံရှိသလားလို့မေးတာကိုရသော်ပြလက်မခံတရောင်ရောင်ရေးချတယ်ပေါ့အမှန်ကတော့ဘာပါနေတော့ဆိုအိပ်ပျော်နေတော့ဆိုတာပါတယ်နိ ပြောနေတော့အသိဉာဏ်ဆိုဘယ်လိုလုပ်ရှိနိုင်မှာတော့အဲ့ဒီနေပါလဲဆိုဘဝင်စိတ်ပဲဖြစ်မှာပေါ့နော်အဲ့ဒီယုတ်တိမရှိတဲ့ဇာတ်ကားကြောင့်မြတ်စွာဘုရားပယ်ချခြင်းပဲဖြစ်တယ်ပေါ့အဲ့စာပိုက်ကိုဖတ်မိတဲ့ပုဂ္ဂိုလ်တွေကတော့မြတ်စွာဘုရားကိုယ်တိုင်ကတတတံသမိတံပစ္စုပ္ပတိတံညာနာတတနာပစ္စုပ္ပတိတံထာဝရရှိနေတဲ့အသိဉာဏ်ကြီးသူ့မှာမရှိဘူးလို့ပြောတာ အဲ့ဒါကိုကြည့်ပြီးမြတ်စွာဘုရားကသဗ္ဗညုတဉာဏ်ကြီးရှိတယ်ဆိုတော့လက်မခံဘူးလို့ဒီလိုဏိဂုံးဆွဲတဲ့ဇာတ်တွေကတော့မှတ်ကံမှုမရှိဘူးပေါ့နော်တကယ်ကတော့ဉာဏ်ဆိုတဲ့သဘောဝတရားဟာအသုံးချလို့ရှိရင်သိတာလို့ဆိုလို့ပေါ့မျက်စိတောင်မှမိတ်တိုင်းဘယ်လိုလုပ်မြင်မှာမလို့ဖွင့်ကြည့်မှမြင်မှာပေါ့သဘောဝမှာ ဒါဆိုရလဲဒိအိနဲ့ထဲထားရင်ဘယ်လိုလုပ်ခုတ်ဖြတ်နိုင်မှာတော့ဒါကလည်းပဲအသုံးချတဲ့အင်အားနဲ့ပေါင်းစပ်မှဖြတ်ဆရာရှိတာပြတ်လို့ရတယ်သူကသူနေရင်ဘယ်လိုလုပ်ပြညံဆိုရလဲတိကျင်လို့အသုံးချမှအလုံးလုံးမှာပဲဖြစ်တယ်ပေါ့အသုံးမချဘဲနဲ့အလုံးလုံးနေတယ်ဆိုတဲ့ညံဟာလောကမှာမရှိနိုင်နော်မရှိနိုင်သဘာဝလည်းမရှိနိုင်ဘူးတဲ့ အဲ့ဒါကိုညင်းပယ်ခြင်းသာဖြစ်တယ်လို့
Kodra bini ye nando yau de kajaro. Siaji chau uaro. Payen shima. Tiri sanjai mule bilai de kama. Wile jauma nepsi doa jare. Wile jauma nepsi doa. Yasobia ale yau dom. Yasobia ne sone kama lewe. Kodra bini ye di migo bilai de. Singorma yo Buddha lu wongka madalaso. Yasob jaga. Didi mamane, didi jaja. Buen-buen lene wongka biyo jabo ngaro. Di Buddha sure atau nune ko biyo sume se ngaku biyo mabe mane lu. Buddha sa ngawe sepe. Nagu bioma puta sa mane lu tilu tiom bio. Ero kodra meni ga sho cha jene nene ba bio. Singoro maha kuma turo ze moa jahan pina rale me jahde ibu. Ede iwe abjen lebe ngeni diri. Tongseng ngane ma peya pia la na so, te lise lau so nghe di ra po no. A te ye a pia la nghe re, ho te ji wa ji, te ji wa ji ri a dong tru po da lu, mi re ka ma wo ma ka ye vu re, se mi a pa lu wo ka le. Ma chi na te ni ne tam mi ro. Ya so pia ga, le ma pa na so. Cek ni je ni, nai sih biru biru ni. Cek, kau dalam ini gua buat teh tuan biru. Ngebi menu teh mati de musurari gua biru. Misura, posai biru lau, bileha. Yuri yari gua melau nai mabu lu teh mati ni, lau zane tuin. Bibu, bibu alia ni sabiro, biro jipsa tane, ro biso ale tem dine. Sai shire mui hele, ti mui lia ngenge libe shire, mama makai nai ma te bau, makai da te bau so bi, toa biro, tem te biro, mui ne toa biro, maso ne, makasane. Wee sai ha nom jeta nemo sai debi te nai ne. Mena li ngenge yau be zuli ne. Toa biro pama ana mesi wuti biro toa biro meci zene re ana ya la lo shi tua membi menda ten toa si nai ne ye yu ka ada te. Ta kodra meni ye. Nalau-nalau tiang tep jauh dah, hold, no. Tadi we nak semua turun teman nak pukuli ku, ada yang ini dia sebido, cuma dia mulu. Tiada nama dia, dinya ayah ma, cira gera ne masaiu, kucing dia ne pada dekamane we, ada cira ada gera ne masaiu sebido, siapa? Aiba kodra minyia nekhan dhwane ko, no? Ero loka ma tule phaya, ngale phaya ne pyocha re teme. Tama hapse, aritu pyocha ne lekha nyam la. Uravata nenga ma pohiru ditwi, ngezing rea phaya sura, koroa bura uwe lekha dhaja rapshita. Elu lekha dhare kama, Paya hokela, semaya hokela, duku gue ni deh paya. Tegak gue, tapi juga jangan orang itu ya bi mandiari gue holu. Terawari gue, lemah gue papiya ni ni dia paya gue tegak hokela. Lalu dia di nyansi deh buku tegak hokela. Senja cemas, senja me pura badari ini ni. Nah, mesin saja. Mesin saja ni,
biyo phala ane ne alwere guwe lekhan lai jale lekhan lai jale me luthin todo yaso biyalo tege de techa yonchi biro lekhan boya de sisiya lai me chao sha lai me chao chu teni yoma lekha luriya kowere Shui jaro ma chau te mi ro chi da ni shui seta la ma se pula a yi dui kong la ma kong la no a dai ma ho yin du ma we ma mo shi zai ni shui ma se du ma we ma shui jaro a ra lu se se bi ma shui se bi shui ma mi a yi dui pi de su ma tai dan ne we ji de na pi to du be se no chau tu sa le Jende jiro eni ro ma pse on se cha se cha la. Eno se pi ro ma le kan la. Pe ya yo ero lo se pi ma le ma kan de mu la. Pe ya so ra ne ko we la cha ma la. Ero ne pa de pi ro ti ki ni ma ta na yu chi ya on. Pe ya a se tu i bu. Chia kaya me, chia kane niri ubyo, piase homo chia kambiro chia. Soluraga, sen chia dui yune, di sen yiha dake chima re semyao nyi lu leka no miya de ubure. Sen chia dui biro, sen gao nyi ti on dui ma, sofya lu yama. Tak cuci jadi orang senyawa ni tu ni, dan senyawa senyawa lain siapa ni jangan leh si dia, no kene ke? Senyi mien ni bima, cia aji omeh sobi, cia lain siapa? Ero semua tu dekik ero cia kaya mah dati jare, tu bima ero cia kan dia mah melurora, no? Jadi sobi yang kurang hati tu tengok hati berdoa bima sobi horasi. Hati pada sura, hati sura sen, pada sura cia, ubama sura nasi biru piara, sen cia, cia kan biru, sen iye, ayu esa, sen iye pembantu nangu lekanya, lai saja, cia ni lai biru, sen kau ni tuh ma. Sen sura ti jare sura somsha jare. Era lube paya si dribu chia khan ni gu nya sabya hor. Ti to tra ni phe la bong le se wun ta ti a kong ne dua. Ta wu ti miu a be sanu to ni sura po na iya. Sanu to ni sura paye ye ya du pro he ya du u kore lu sura. Sanu toni sura, penyanyi prohi pounajia, kangen nana ne, sekejaro orang mienya kaji di bisi dewu, mienlego lasen biro, sili sitasi, mienleha kongsome erikegan, mienyo si biro, duriha, koye chana jawamu. Lutin jiri ari u piari shi jari. Tati ta jwe ri ha. Mien ta mien le gu si biro piya jari. Eri sanu toni sura po na iya. Ta lama ta kha lao tuva. Miu shu piari. Tuya chana jwe wa mu miu du miu da ri u piya. Tita kha tu pa lo la ron so. Tu si re ya ta ga. Widari nekutari yata. Eri yata u suere nyeni ga susup shu nire nyeni shu yaoni. Tukurai ngale kamau ne shu wusu ngale shu. Nyeni gu amatinya bire jabo kale shu. Aluha luri ale Tanyi de shu yong wusong ni ne. Tu chayam prita de ne shu yong wusong.
อาลัยว่าผู้บริสุทธิ์ลูกก็พี่น้องผู้สงฆ์นี่เนี่ยตะญีได้ผู้ปิตุ๋ยกันนี่ถั่วမျိုးปัดမျိုးปัดจิชิกิกะชำนาจွယ်ว่าเลยยารุกုံเต็งจีเดปกุริหาตรุเยอะเสิงวาตะคูไอ้ปုံสันเนี่ยแห่เลไปแล้วปะเลยสิตาไตกันแห่เลเลตรุที่จะขอละบ่เนาะ ไตกันแห่เลยไอ้หลูแห่ยิงกันนี่พี่รอမြို့တောင်မဲ့ပေါ့ရောက်တဲ့အခါမှာတောင်အယက်စူးစူးကနေပြီးတော့ပရိုဗိုက်တူလာနေတာအဲ့ဒီပရိုဗိုက်ကလည်းသူ့ရဲ့နာမည်ကပီလိုဒီကာလို့ခေါ်တယ်အဲ့ဒီပီလိုဒီကာဆိုတဲ့ပရိုဗိုက်ကဇီရွန်ကျောင်းဘက်ကနေသူပြန်လာတယ် ยันลาပြီးတော့မျိုးတဲကိုဝင်လာစနုသောဏိပုံနာကြီးကပရဘိုက်ကိုလေးစားတယ်လေးစားသည့်အတွက်ကြောင့်စတင်ပြီးတော့သူကနှုတ်ခွန်းဆက်လိုက်တာယထာဘောကနေပြီးတော့နှုတ်ခွန်းဆက်တယ်ဟန္တကုတောလူပုံဝိဆာယနောအာဂစ္စတိတိဝတိဝတ္တ သူတိုင်ကလက်လက်ပြီးတော့ပြတဲ့အချိန်ကလည်းပဲလူတွေအလုံးထင်သာမြင်သာရှိတဲ့နေ့လက်အချိန်မှာပြတာเนาะမနေ့ဆိုရင်လည်းအေးရမထားတဲ့လူကရှိသေးတယ်လीအဲ့ဒီလူတွေမတွေ့လိုက်မှာဆိုနေ့လက်မှာပြအဲ့တော့နေ့လက်အကြီးသူသွားတဲ့လမ်းကြောင်းမှာပီလိုဒီကာဆိုတဲ့ပရိုဗိုက်နေတော့ပီလိုဒီကာပရိုဗိုက်ရဲ့ အနွယ်ကဝိဆာယနာအနွယ်ဒါမှမဟုတ်အနွယ်နဲ့ပဲနာမည်ခေါ်လို့ရှိကြတယ်သူတို့စီဟန္တကုတောနုဘုံဝိဆာယနောအဂစ္စတိဓိဝဓိဝတာနေ့ရက်နေ့ဆိုတာနေ့လည်းအချိန်အခုနေ့လည်းအချိန်ကြီးပါတဲ့အရှင်ဝိဆာယနာဖေကများကြွလာတာတော့လို့ရှင်ကြီးဝေယ နှုတ်ဆက်စကားပြောလိုက်တယ်မေးလိုက်တယ်အဲ့လိုမေးလိုက်တဲ့အခါကျတော့ဣတောခောအဟံဘောအဂစ္ဆာမိတမနတ္တခောရမတ္တတန္တိကာတမနခောရမဆိုရင်ယံခောရမစီကနေပြီးတော့သူလာခဲ့တာပါလို့ ရှင်းလိုက်တယ်အဲ့တော့ရှင်ကပရိုဗိုက်တရားလဲမြတ်စွာဘုရားကိုလေးစားတဲ့ပုဂ္ဂိုလ်ဘာသာမတူဝေမဲ့လို့ဘုရားကိုကြည်ညိုကြတယ်လေးစားကြတယ်เนาะမြတ်စွာဘုရားရဲ့ပညာကိုအတိမတ်ပြုကြတယ်သူကလဲဇေရုံအကြောင်းကနေပြီးတော့မြတ်စွာဘုရားနဲ့တွေ့ပြီးတော့ပြန်လာတာဖြစ်လို့ဘယ်ကပြန်လာတော့လို့မေးတဲ့အခါအခုပဲသမဏဂေါရမနဲ့တွေ့ပြီးပြန်လာတယ်လို့ပြောတယ်တွေ့ပြီးပြန်လာ အဲ့ဒီမှာသာနုသောဏိပုဏ္ဏကြီးကထပ်မေးတယ်တံကိမညတိဘုံဝိဆာယနောသမဏတ္တခောရမတ္တပညာဝေယတိယပန္တိတော်မင်းကြီးသူပြောလိုက်တဲ့စကားလေးကငါပြောတော့ဆိုအရှင်ဝိဆာယနာဘယ်လိုထင်ပါသလဲတဲ့ရဟန်းဂေါရမယေ လေးမှကျွမ်းချင်မှုအတိပညာရဲ့အရေးချင်းတဲ့ပတ်သက်ပြီးဘယ်လိုထင်ပါသလဲပညာရှိလို့ယူဆပါသလားရှင်ဂေါရမစီသွားတယ်ဆိုတော့ရှင်ဂေါရမရဲ့ပညာအရေးချင်းကဘယ်လိုလဲပညာအရေးချင်းကဘယ်လိုလဲရှင်ဂေါရမကိုလေးစားတိုက်တဲ့ပညာရှိတဲ့ပညာရှင်လို့များယူဆပါသလား ไอ้สกาลีเนี่ยนี่ตรุษสาดาเนาะเอลุเมไล่ได้อาการจ้ะก็สหัมโพก็สตมนัตตะขอรมัตตะปัญญาเวทิยะยันสานิตามิยันกอรมะเยปัญญาอยีชิงโกตียะละอองจนุกะบ้าหมดเลย
tu belau lezat surat jora. Yang kau ramai punya izin gu tibu tu, cenduka pamu le. Yang kau ramai punya izin apa belau dainda mu le. Pemaja kamu le biar le, ngaga pamu le, tuga pamu le, dah. Ngai ichi ne yang korma e pinya uti nai bab la duk tu piora no kosa hambo chenuka pelu senta mule yang korma e pinya ichi ngai o pelu senta mule sulure di benga di tu sene yang korma e pinya ichi ngu mendi nai mulu piora no. Angga bahu dia malay, dilu sulure. Angga belum tolu di nai malay, dilu hamil. Yang orang ayah punya isingu, angga bahu di nai malay. Pio biru tua, topi nuna dari doyi gua. Tapi nada orang mata punya widya saya, sania. Yang korma gu pinya, yang korma ye pinya, ini cengu tidak pukuh. Yang korma lu pukuh apa tidak mampu. Hode, mimu tau ni gu tanya, mimu tau ni lo mienne walau lu amapu, tanya siapa lu amapu. Walau ni a titi li mimu tau a mieni belu lu tanya, no? Dunia mana tanya lu yang mampu. Di taji belum mien lah, tu belum mien ni pesine betainu ya, mien ni taji boleh, tu belum mien ni ya ni betainu ya. Ero yang korma ye pienya i cengu tibu soi, tu lu pienya si ma, yang korma ye i cengu tima bo, ceno lu dua belau belau tinai malai, tak sedu, sila dia sekarang. Cenu dulu kan belum lupa lo yang korma ya si cengu tinai malay so. Sanu tu ni pun aja ka. Oh, cengu saya nak. Yang korma ko, degai ko. Mimpi ada segala ni ne. Atau cabi ko ko ne cabi yang korma ko kau so. Cimuan aku dek, yang korma aku dah mien dek biru cimuan lagi dah belu, biru lagi dek kama. Perbaik apa yang biru rosu, cenduka pamu, belu senembu, yang korma aku cicu naya malai dek, no, yang korma aku cicu me pukuha, tu ye ji cengat dah luar biru. Betul mak tu tu tanya saya, ngane ngada nang saya halu soalu bono, jenya sih dia bukuh tu ane tu betainu ya, tu ye cene betu jolu ya, cendu ni ne lama mibu, cimuan ne lu dong jol saya malu bahu, yang korma u cimuan ne sura tu ye cenga betu topo maba, loka ma. Di nongnet topo biore iji cheng aman hochma hoda no iji cheng sura biwa tua tu pia lara duye iji cheng singong chau kong ni iji cheng ale singong chau kong ni ma sibi tara de ma chau ten ne sura biye ma kaha ne chika aman tu ma iji cheng sibi tara ma chau ten jilo duha iji cheng ten lara ma hofu iji cheng tu ma tu sibi tara. Era lo ye yang korma tu cicu ma cicu dari dia kau ne biara mau pura tua tu ku negur eh cicu sehari biar ni dia pukul negur eh ka shui asip caw asip seni bila macam ten lain ma shui asip tu orang mau pula tu biar jenis sekarang eh no dan badan line dia tua tahu ni dia tahu biro no yang korma petatap petatol. Tu ye cene tu cimana wa, ceno lulu wa lolo cimana imaro, ciman deh lulu lolo biona imaro. Dan ia apa je, dewa pun sadar. Yang korma ciman kaya deh pukuriga, tasen ciman deh pukuwa lalu solure. Ciman kaya deh puk. Tu solure dewa ga,
kodala dengar luri ga, kodala bini uci monyar, megara dengar luri ga, bebi dara bini uci monyar, ko kongsong ko uci monyar, nadi ga teja bini uci monye, jemari ga le mahab jema uci monye, suwazu tuhan itu ga luci. Eri lu cima kanya de kodala menyi ga ora u cima ne cima kanya de pebi dara menyi ga nyasa biha u cima ne ero cima kanya de poguri ye poguri ye cima kanya de pogu ga cima ne pia lu tiro solu le bono ero cima kan poguri ga ne biro cima ne pia so tu cima me pogu ga Tama bokuri ya cimo namo bu so tebene di pidodika so rabeka alupiora patata patato wa to pungkormo tito dewa menuta nana luri nadi rema digegu mimia so boku bare cimo an kayare lumen namen pima meni ya cimo mu kayare boku bare so luri Eri lu piolai de kajaro, daturu na utu sombiro, kenali ya bisa kabio ni jara no, sekabio ni de, sanutoni puna jiga pabio roso, asin wisa ena, pelu chaundu ri gu tui piro, siang korma poma tilu cinyu zaiti pietaro ne, pajau siang korma gu telau ci tenci ya dale. Bajau yang korma udalau cinyu ya dale, tu biore sekali ka alung ko cinyu ra tu ne alang ma mi bu sore tebe ne biore bi cimona pelu, dalau cimona bajau cimona ro sore kama, perbaika biore, ubu ma de ku biowa me de tu cimona de sa jau nyong mo bu de, lo kama. Seni pore sendore ma wembiro seni jangu kangong tire senseya diawa sen pore sendoji regu douji regu jautuare erelu jautuare kama tubatui seni pore doji rema chia jire kutui re sen chia jire kutui re atongu jire sen chia jire kutui re Alaya ga lebe jire, nanga lebe jere, erilu senchi aji teku duire kamare, tu sobsa jere kubsa lede, ha ado jire senyi be, senchi aji leda ne dua, di senyi a ado ku jire senyi be lu, senchi a mien leda ne. Ha, di sini ya, cici belo, caya cipi lo, piora. Lagan luri leti ni, caya deku cilo sih, ha, caya dia cici. Aku ni ya doro cima besa, sosia cara kali. Tule, sen caya dia cipi lo, di sini ya, lonci mana, seni belo, sosia terlu bele. Di, cenderung hal eh. Korma bhyana pada biro, chia ne aladaran ture, achal lemiu chia leku dui thabare, thaja wu asabhya boma tuha. Alon leza jen chinu jen mianu jen pada bare, achau me mau bahu. Siang korma ye, adinya ne pada de chia lemiu tu dui thare. Senegang masih chia leku si do, tuha le di ponda miu. Ubama pira wepile we no eri nyaso biane pate biro chia kan laita tu limu chia kan mi bare so biro di nyaso biya di chia rigu chi biro tama tambo do weda to bakwa nyaso biya ha dike gu amangan di yadomari gu kurendi de boda asip shiba bire
ตะขาโดตัมโมตุฮ้อเรเตียะแลอมาไม่สิเตียะเวဖြစ်ပါတယ်ตุบดิปันโนวะตะตาวกะตังโกตัตตะปะกะวะโดตาวกะตังโกเอริเมสวะพะยะเยตะบี้ดิหาแลเวลงวะมะกะเนอะจิงโอจิเนปุกกุริเวดิเสรณะ 3 มันเนี่ยปัตตะบิสมเสร็จ 6 ชาไหนเนี่ยดีอัจฉะ 4 ชะระณะ3วะเนี่ยอสิทธิ์มันกูตูติสิดาဖြစ်ပါတယ်အရင်မဲ့မဟုတ်ဘူးဒီဒီပြပိုက်ကเนาะဖះကိုသူဒီလိုជីညိုတာဟာအရင်မဲ့မဟုတ်ဘူးမြတ်စွာဘုရားเนี่ยပတ်သက်ပြီးတော့ဖះအစစ်ဆိုတာသူလက်ခံယုံကြည်တာဟာဟောဒီခြေရာကြီး 4 ခြေရာကြီး 4ခုပြောတဲ့အခါမှာမလို့ပြောတော့ဆိုသူရဲ့အတွေ့အကြုံညကောရမြတ်စွာဘုရားပွင့်လာလို့ဒေတာတစ်ခုခီးကြွတော့မယ်သတင်းတွေကကြွတင်ပြီးတော့ပြန့်နှံ့ဂေါရမဘုရားကြွလာလိမ့်မယ်တမဏဂေါရမလာလိမ့်မယ်ဆိုတာအိန္ဒိယနိုင်ငံမှာရှိတဲ့စနဗရ တိုင်းကြီး36တိုင်းကလူတွေဟာစိတ်ဝင်စားနေကြတယ်เนาะစိတ်ဝင်စားတယ်မန္တလေးလာမယ်ဆိုမန္တလေးကလူတွေဟာစိတ်ဝင်စားမှာပေါ့เนาะရန်ကုန်တိုင်းသွားရင်ရန်ကုန်တိုင်းကလူတွေစိတ်ဝင်စားအဲ့လူတိုင်းဒေသအတီးအတီးမှာရှိကြတဲ့လူတွေဟာဂေါရမဘုရားဖះကြွလာလိမ့်မယ်ဘယ်နှစ်ပဲရဲ့လာလိမ့်မယ်ဆိုတာစိတ်ဝင်စားကြတယ်တမန်ပုဂ္ဂိုလ်တွေကတော့တွေ့ခြင်းနဲ့ဖူးခြင်းနဲ့ ကြောကျင်တဲ့ဒီစိတ်လောက်ပဲရှိတယ်အဲ့ထင်မဲ့အတိညာကျွယ်ဝတဲ့ပုဂ္ဂိုလ်ကြီးရာလူကြီးတဲ့ပုဂ္ဂိုလ်ကြီးကတော့ဂေါရမဘုရားနာမည်ကြီးလာတယ်စัญญနဲ့မိဂုံးနဲ့မေးမယ်ဆိုရင်အတူတူရလဲပါသေးတယ်เนาะဘုရားဟုတ်မဟုတ်တကယ်အရေးချင်းရှိတဲ့ပုဂ္ဂိုလ်ဟုတ်မဟုတ်သိချင်ကြဒါကြောင့်မို့ ဒေတာတခုသွားပြီးဆိုရင်အေဒေတာကိုအုပ်ချုပ်တဲ့ခတ္တိယဆိုတဲ့ပညာရှိတွေခတ္တိယပန္ဒိတ်လို့ခေါ်တဲ့မင်းမျိုးမင်းနွယ်တွေကပညာရှိပုဂ္ဂိုလ်တွေဟာကျွတ်တင်ပြင်ဆင်ကြတယ်ဂေါရမဘုရားလာရင်ဒီမေဂုံးနေမေးမယ်ဆိုမေဂုံးဘုရားတွေကျွတ်တင်ပြင်ကြတယ်အဲ့ဒါလို့ကျွတ်တင်ပြင်ဆင်ထားတဲ့မေဂုံးနေအနစ်နဲ့အလားလားကနေပြီး အမျိုးစုံနေအောင်ငါဒီလိုမေးရင်သူဘယ်လိုဖြေမလဲဘယ်လိုဖြေရင်ဘယ်လိုပြန်ပြီးတော့ထားကောင်းမဲဆိုတာတွေကအစမြတ်စွာဘုရားကိုပညာစမ်းနေတဲ့မိဂုံးတွေအများကြီးဆင်ထားကြတာသူတို့ဒေတာတခုရောက်တန်းရောက်တန်းအဲ့လိုစောင့်ကြိုနေကြတာမိဂုံးတွေနဲ့အေးမြတ်စွာဘုရားတကယ်ကြွလာလို့ပြိဿကြီးကခေဟုကျိုးဆိုလို့ ညဆောဗျာကအဲ့ဒီပြိဿကြီးကိုတရားဟောတယ်ပြိဿနဲ့ဆုံးတွေ့ဘွဲမှာတရားဓမ္မတွေကိုဟောပြောနေဆုံးပါတယ်အဲ့ဒီလိုတရားနာလဲရတဲ့အခါမှာခုနမေကွန်မေးမယ်လို့မောင်းတင်လာတဲ့ပုဂ္ဂိုလ်တွေကကုတ်သွားကြမေးတော့ညဆောဗျာကိုမေကွန်နေနဲ့မေးမယ်ဆိုပြီးတော့လှုပ်တဲ့ပုဂ္ဂိုလ်တွေက မေးလို့စိတ်တွေခံသွားပြီသူတို့မေးမဲ့ဟာတွေကအပေါ်စားတွေဖြစ်သွားပြီခေါ်လိုက်တဲ့တရားတွေကိုနားလိုက်တာနဲ့မမေးရတော့ဘူးတချို့လည်းမမေးရပဲနဲ့ကြောက်သွားအဲ့ဒီမှာအထက်ကထဆရာကြီးကအကြောင်းပြထားတာပါပြထားတော့ဆိုမြတ်စွာဘုရားကဘေးကြွပြီးတရားဟောဟောတဲ့တရားနာပရိသတ်ကြီးကိုမေတ္တာဖြန့်ပြီးတော့ဟောတယ်မေတ္တာပို့ထားတယ်ပေါ့အလုံးချမ်းသာကြပါစေ တရားဓမ္မအတိရကြပါစေလို့မေတ္တာပို့မေတ္တာစိတ်နဲ့လွှမ်းခြုံထားတဲ့အခါကျပိဒါအလုံးပေါ်မြတ်စွာဘုရားဟောလိုက်တဲ့တရားပေါ်မှာကျင့်သက်သွားကြတယ်သူတို့ရန်လုံးမဲ့ပုဂ္ဂိုလ်တရားမှမရှိတော့ဘူးเนาะမေးမယ်စัจ္ကျင်မဲ့ပြောမယ်ဆိုပုဂ္ဂိုလ်တရားမှမရှိအဲ့ဒါလို့မေတ္တာတတ်နဲ့လဲဟောတယ်ဟောလိုက်တဲ့တရားလဲအကြောင်းနဲ့အကျိုးနဲ့စိတ်နေအောင် ရှိပဲ့မဝင်အောင်ဟောတာဆိုတော့အဲ့ဒါတွေကိုနားလဲရတဲ့ပုဂ္ဂိုလ်တွေက
อติญญานี่ปูပြီးတော့ကိုမတိတာတွေတိလာတယ်တိပြီးသားတွေပူရှင်းသွားတယ်ဆိုတဲ့အခါကျမိဂုံလေးတွေအသာပြန်သိမ့်ပြီးတော့မြတ်စွာဘုရားကိုဗုဒ္ဓံတရဏံကိစ္စမိဓမ္မတရဏံကိစ္စမိဆိုဘုရားကိုယ်ဝယ်စိက္ခာကိုရှောက်ကြပြီးတော့ဒီတိုင်းပြန်သွားကြတယ်သူကမိဂုံနေမှာမေးဘူးတဲ့အဲ့ဒါခြေရတစ်ခုပဲအဲ့ဒါလို့ခတ္တိယပန္ဒိတ်တို့ဆိုတဲ့တကယ်ပညာရှိတွေက ญาติสัพพะโยมเมโกเมเมสุวินาเรดุริหะมะเมเวเนจินัตปิเปลี่ยนตัวจาระหาดาก็รู้ว่าโบราณไอ้อี้ชิ้นอย่างเว้ยสอดิเฉยอ่ะกูจิปิ๊ดตัวสงผัดตาบาลูกเปียดาตัมมังปุคคุมะหุจิตะเกไดไดเจปัญญาศีริยะสาวิเมโกมะเมเยร่อวูสอตัวพระยะไอ้อติญญังกูตูคัมมันเปาะจาโลยะตัวเนาะทุตุเว ခတ္တိယပန္ဒိတ်လို့ဆိုရဲဒီအမျိုးကလူတွေဒါမဟုတ်ထိုခေတ်ကဝိရာကျမ်းခံကိုသင်ယူနေကြတဲ့ပြမနာမျိုးယိုးကပြမနာပန္ဒိတ်ဆိုတဲ့ပုဂ္ဂိုလ်တွေကလည်းပဲဒီတိုင်းပဲမိဂုံနေမိဖို့ကြံရွယ်ထားကြတယ်တရားဝဲလာတရားနာလိုက်တဲ့အခါကျင့်တတ်ပြီးဘယ်သူမှမမေ့ဘူးဥပဒကအဖြစ်ခံယူပြီးအိမ်ပြန်သွားကြတယ်ဂါဟပတိ ပန္ဒိတ်လို့ခေါ်တယ်။တမန်ကုံကုံနဲ့ကုံရောင်းကုံဝဲလုတ်ပြီးတော့စားတဲ့တမန်ပုဂ္ဂိုလ်တွေဟာလည်းပဲဒီတိုင်းပဲသူတို့ထဲမှာခတ်ဆွဆွာပညာရှိတဲ့ပုဂ္ဂိုလ်တွေဟာလည်းပဲဂေါတမဘုရားလိုက်မိဂုံနေမိမယ်ဆိုပြီးတော့ပြင်းစင်လာခဲ့ကြတာတရားလေးလည်းနာပြီးတော့ဘယ်သူမှမမေ့တော့ဘူးပြန်သွားကြတယ်။အဲ့ဒါဟာကြီးမားတဲ့ခြေရာကြီးတွေကိုတွေးရှိခြင်းပဲ။ အဲ့ဒီအချက်တွေကိုကြည့်ပြီးတော့သူဟာဂေါတမဘုရားရဲ့ပညာအရေးချင်းကိုအကဲခံမိပါတယ်ဒါကြောင့်မို့ကြည်ညိုတယ်နောက်ဆုံးတစ်ခုကဘာတော့ဆိုရင်လူတွေရဲ့အတိုင်းဝိုင်းထဲမှာလူလောကမှာခတ္တိယဆိုတဲ့မျိုးယိုးကတစ်ခုပြမနာဆိုတဲ့မျိုးယိုးကတစ်ခုဝိတ္တဂါပတိဆိုတဲ့မျိုးယိုးကတစ်ခုလို့မျိုးယိုးနဲ့ဒါနောက်ဆုံးမျိုးယိုးကတော့ပညာရှိ ရှိခဲ့တယ်ပေါ့အောက်တန်းစာမျိုးတွေဆိုအဲ့တော့14မျိုးထဲမှာအမြင့်ဆက်က3မျိုးပဲရှိတယ်ခတ္တိယပြမနာဝိတ္တသူတို့ဟာပညာဓာတ်ဆိုပြီးတော့မမနာတွေနဲ့မေးမယ်တကယ်ကဲလုတ်ပြီးလာကြတဲ့ပုဂ္ဂိုလ်တွေဟာတရားဝဲလာပြီးတရားနာလိုက်တာနဲ့တပြိုင်နက်မိဂုံးနေ့ပြန်သိမ့်ပြီးတော့မမေးကြတော့ပဲနဲ့မြတ်စွာဘုရားရဲ့တပည့်အဖြစ်ခံယူသွားကြတယ် ဥပဒကဖြစ်ခံယူသွားကြတယ်နောက်တစ်ခါဘာသာတရားကိုလိလိဟောပြောပြီးတော့နေကြတယ်တမနာဆိုတဲ့ပုဂ္ဂိုလ်တွေအခုခေတ်မှာတော့တမနာရှင်ယဟန်ဆိုဘုရားဘာသာယဟန်နေတယ်ကိုတမနာလို့အဲ့ဒီခေတ်ကတမနာဆိုတာအများကြီးပဲเนาะဘာသာတရားခုနကပြပိုက်တွေကအစတမနာအုပ်စုလို့ခေါ်တယ်ဒါတွေက တမနာဆိုတာဘာသာမျိုးစုံလို့ပဲပြောအောင်ပါဖြစ်တယ်เนาะဘာသာမျိုးစုံဘာသာစုံကပုဂ္ဂိုလ်တွေကလည်းပဲဒီတိုင်းပဲဂေါတမဘုရားနဲ့တွေ့ရင်မေးမယ်ဆိုပြီးတော့ဘာသာစုံသူတို့အယူဆမျိုးစုံနဲ့မြတ်စွာဘုရားကိုမေးဖို့မောင်းတင်လာတဲ့ပုဂ္ဂိုလ်တွေကလည်းပဲတရားပွဲကိုရောက်ရှိလာကြတယ်အဲ့ဒီတရားပွဲရောက်ရှိလာပြီးတော့ တရားနာလိုက်တဲ့အခါမှာသူတို့သိထားတဲ့အတိတွေနဲ့မြတ်စွာဘုရားဟောလိုက်တဲ့တရားတွေနဲ့မြတ်စွာဘုရားဟောတဲ့တရားကအမှားအယွင်းမရှိအကြောင်းနဲ့အကျိုးနဲ့ညှိပြီးတော့တေချာဟောသူတို့သိထားတာတွေကလွဲချော်နေလွဲချော်ပြီးတော့မမယွင်းတကယ်ကိုတန်တရားဝကလွတ်ချောင်းထင်ပြီးတော့လှုပ်တာတွေက တန်တရားဟောကမလွတ်နိုင်တဲ့အကျင့်နှိမ်သိသွားတယ်။မြတ်စွာဘုရားဟောတဲ့မဂ္ဂင်၈ပါးအကျင့်တရားသိသာလဲ။တန်တရားဟောကလွတ်နိုင်တဲ့အကျင့်ဖြစ်တယ်ဆိုတာကိုမြတ်စွာဘုရားတရားနာလဲရတဲ့အခါမှာသူတို့ဟာအတိတရားအမှန်တရားကိုရရှိပြီးအဲ့ဒီအချိန်မှာသူတို့ဘာဖြစ်သွားတော့ဆိုတော့တရားနာလဲရတဲ့အခါမှာသူတို့ဟာအသိဉာဏ်တွေဖြစ်သွားပြီ။တော်သေးတယ်တော်သေးတယ်ငါတို့ဒီလာမိလို့နှုတ်ဖို့ဆိုရင်ငါတ
อเป็งเงยมาทุกขเวทีเนี่ยยินสังหารหมดรู้กังก้องรู้ทีลามีละกังก้องรู้ตรุตีเนี่ยอติฤดูเข้ารู้ทิ้นพี่รอทิ้นชี้พี่กูจิเนี่ยเตียกูตะแกเตียเสเตียมันทิ้นกูอยู่ซะได้อยู่ซะฤดูตะแกอยู่ซะอเสมันทิ้นพี่รอสวนลั่นพี่งารโกก้องนี่จ้า อะคูกอรมาโพธาขอไล่เตียเตียเอานาเลยมางารัวอเสมันกูเตียเรเป็ดซี้รอมะลูกังก้องลูกังก้องลูกโซบิตูรุหาน้าวซ้อมมาเมฆงเมฆอตาทาญัสสวะพยาสีต้อมมัญญะเรตะบี้รุอศีพยาเนี่ยตาตนะวนพี่รอตะบี้อภิเคขันยุพยาสีสุภาตาเตียรีเปียงญะตะเรเนาะ พระบัณฑิตภิกขุเปี้ยงกุญญาโพธะบัณฑิตภิกขุขันธ์อยู่โพธะบัณฑิตยะหันภิกขุขันธ์อยู่จักพี่แล้วเตียะตะวะจริงๆจะกูอ่ะถูกจ้ะเด้ป้องไล่ตอดีเลเจ็บดีเชียจีเลกุขัตติยะปันฑิตติก็ไม่เยกูปัมมนาปันฑิตติก็ไม่เยเวเนจินัตตัวจ้ะเด้ กาบดิปันฑิตติก็เลยเวเมโกนี่ไม่มีเวเนี่ยญัสสวะพะยาโอจินัตตัวจาเดตมนะปันฑิตหลุขอเดอายุမျိုးမျိုးရှိတဲ့ပုဂ္ဂိုလ်တွေကလည်းသူတို့တသက်တုံးစွဲကင်ထားတဲ့အယူဝါဒတွေကိုစွန့်ပြီးတော့ကောရမဗုဒ္ဓရဲ့အယူကိုလက်ခံကြတယ်ဆိုဒီကြီးမားတဲ့ခြေရာကြီးလေးခုကြည့်ပြီးတော့အော်ဒီမြတ်စွာဘုရားဟာတကယ်တမ္မတံဗုဒ္ဓပဲကောရမဗုဒ္ဓဟာတကယ်တမ္မတံဗုဒ္ဓဖြစ်ပါပြီတဲ့ သူဟောတဲ့တရားဟာတကယ်သွက်ခတာဖြစ်ပါပြီတဲ့သူရဲ့တပည့်တော်ကသည်တကယ်တုပ္ပတိပန္နမှန်ကန်တဲ့အချင်းကိုချက်ပါတယ်လို့ဒီလိုသူတို့ဟာလက်ခံယုံကြည်လာကြတယ်ဆိုတာကိုသူကိုယ်တိုင်တွေ့ရှိတယ်သူကိုယ်တိုင်တွေ့ရှိသွားတာနော်အဲ့ဒါကိုကြည့်ပြီးတော့ဂေါရဝဗုဒ္ဓရဲ့အရှိချင်းကိုသူဟာ အကဲခတ်ပြီးတော့မြတ်စွာဘုရားပေါ်မှာကြီးညိုခြင်းမျက်နှိုးခြင်းလေးစားခြင်းနဲ့ရံမြတ်စွာဘုရားကိုအမ္မတမကြီးညိုမျက်နှိုးစွာလက်ခံတယ်ဆိုတာကိုပြောပြအဲ့ဒီကြတော့သာနုတော်နိပုံနာကြီးကခုနကတည်းကသူကမြင်လဲပေါ်ကနေပြီးတော့စကားပြောတာပရပိုင်နဲ့သူနဲ့စကားပြောနေကြတယ် ဒီလိုပြောလဲပြီးရောမြင်တယ်ဘောကဆင်းတယ်ဆင်းပြီးမြတ်စွာဘုရားရှိတဲ့ဘက်ကိုလက်အုပ်ချပြီးတော့နမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုပြီးတော့သုံးချိန်မြတ်စွာဘုရားကိုခရော့တယ်သာနုတော်နိဆိုတဲ့ပရောဟိတ်ပုံနာကြီးကပိလောတိက ပရပိုင်ရဲ့ပြောဆိုတဲ့စကားရဲ့အဆုံးမှာမြင်လဲပေါ်ကဆင်းပြီးတော့မြတ်စွာဘုရားကိုကြော့တယ်ကြော့ပြီးတဲ့အခါမှာသူ့ရဲ့တောင်းတချက်ကိုဖော်ပြဘယ်သောခါများငါမြတ်စွာဘုရားထံစိတ်ကပ်ပြီးတော့မြတ်စွာဘုရားနဲ့တွေ့ဆုံစကားပြောရပါမလဲမျောလင်းနေမြတ်စွာဘုရားနဲ့တွေ့ချင်တယ်အဲ့ဒီလိုသူတောင်းတပြီးဒီနေရာမှာတခန်းရက်သွားပြီး နောက်ပိုင်းကဆက်ပြီးတော့မြတ်စွာဘုရားနဲ့သူတွေ့တယ်မြတ်စွာဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားစီသွားတွေ့တယ်ပေါ့နော်သွားပြီးတော့ကြော့တယ်စေရွန်ကျောင်းဘက်ကိုခီးဆက်ထွက်သွားပြီးမြတ်စွာဘုရားနဲ့သွားတွေ့တယ်သွားဖူးတယ်အဲ့ဒီအချိန်မှာပီလောတိကပြပိုင်နဲ့သူနဲ့စကားလက်ဆုံးကြခဲ့ပုံဒီအားလုံးအစဆုံးပြန်ပြီးမြတ်စွာဘုရားရှောက်တယ် ရှောက်တော့မှမြတ်စွာဘုရားပီလောတိကပြပိုက်ပြောတဲ့ခြေရာကြီးကအလွန်ကြီးလို့ဆင်ကောင်းကြီးကိုမမြင်သေးဘဲနဲ့ဆင်ခြေရာကြည့်ပြီးကြီးလိုက်တဲ့ဆင်ကြီးလို့ဒီလိုဆုံးဖြတ်တာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒါဟာဆင်ခြေရာကြည့်ပြီးတော့ဆင်ကောင်းကြီးကိုဆုံးဖြတ်တာမမှန်သေးဘူးတဲ့မပြည့်စုံသေးဘူး မပြည့်စုံသေးဘူးတဲ့ဘာကြောင့်မပြည့်စုံသေးတာတော့ခြေရာကြည့်ပြီးဆုံးဖြတ်ရုံနဲ့ဒီစင်ကြီးကြီးတယ်လို့ပြောတာမမှန်သေးဘူးတဲ့မြတ်စွာဘုရားတစ်ခုချင်းကိုရှင်းပြတယ်
တော့ဥထဲမှာတဲ့ဆင်းနေအမျိုးမျိုးရှိတယ်တဲ့နံပါတ်1ဆင်းနေကောင်ကဝါမဏိကဆိုတဲ့ဆင်မတွေရှိတယ်ခြေရာကြီးတွေအကြီးကြီးတွေဒါပေမဲ့သူကဖိုက်ပူနံကခြေတော်ကြီးရတာကြီးတာအရာကတော့ကြီးမထွားဘူးတဲ့ဒီဆင်းမျိုးစားလည်းရှိသေးတယ်ဝါမဏိကဆိုဆင်မတွေရှိသေးတယ်တဲ့ ခြေရာကြီးကိုကြည့်လိုက်မယ်ဆိုရင်တကယ်ဆင်းကြီးလို့ထင်ရတယ်တကယ်သွားကြည့်တဲ့အခါကျတော့ပူကွာကွာဖိုက်ကားကအဲ့ဒီဝါမဏိကဆိုတဲ့ပူကွာကွာဖိုက်ကားကနဲ့ခြေရာကြီးကအကြီးကြီးဒီလိုဆင်မျိုးလည်းဖြစ်နိုင်တယ်ခြေရာကြည့်ပြီးဆင်ကြီးကြီးတယ်လို့ဆုံးဖြတ်ချက်ချတာမှမှန်မှုတဲ့အဲ့ဒီဆင်မျိုးရှိသေးတယ်နောက်ဆင်တစ်မျိုးကတော့ဘာရှိတော့ဆိုဥစ္စာ ကာလာရိကဆိုတဲ့ဆင်မျိုးတွေလည်းရှိသေးတယ်အလွန်အယက်မြင့်ပြီးကာလာရိကဆိုတဲ့ဆင်မမျိုးရှိတယ်အဲ့ဒီဆင်အားလည်းပဲခြေထောက်အလွန်ကြီးတယ်သူကဘာထုလို့ဆိုခြေထောက်ကြီးတာကြီးတာအကောင်ကတော့မရှိဘူးအစွဲကြတော့လေတွေ့ဘူးကြလိမ့်မယ်သူ့အစွဲကတစ်ချောင်းကအပေါ်အပေါ်တက်နေတစ်ချောင်းကအောက်ဆိုင်နေ ဆွဲကအဆွဲဆုံးကနှစ်ခုရှင်ပြီးတော့သွားတာမဟုတ်ဘူးဆင်းဆွဲတစ်ချောင်းကအပေါ်ကောက်ပြီးတော့ဆင်းဆွဲတစ်ချောင်းကအောက်နေအဲ့ဒါကိုကာလာရိကဆင်လို့ခေါ်တယ်အဆွဲကိုကြည့်ပြီးခေါ်တာသူလဲခြေတော်ကြီးကအလွန်ကြီးတယ်ဒါပေမဲ့ဆင်မြောင်ကြီးမဟုတ်ဘူးတဲ့ခြေရာကြီးလိုက်လို့ရှိရင်အဲ့ဒီလိုဆင်မမျိုးလည်းဖြစ်တတ်သေးတယ်နောက်တစ်ခုကတော့ဘာလို့ဆို အယံမြင့်ပြီးတော့ဂရေနုကလို့ခေါ်တဲ့ဆင်မတွေလည်းရှိတယ်သူ့ခြေရာလည်းအလွန်ကြီးတယ်သူကြတော့သူတို့ရဲ့အစွဲကဒီငပြောဖူးလို့ခလုံးလုံးပဲရှိတယ်ခြေရာကြီးကတော့ကြီးတယ်အကောင်ကတော့မကြီးဘူးအဲ့ဒီဆင်မမျိုးတွေရှိနေသည့်အတွက်ကြောင့် ခြေရာလေးကိုကြည့်ပြီးတော့ဒီဆင်ကြီးကကြည့်လိုက်တာနဲ့ပြောတာဆုံးဖြတ်ချက်ချတာမှားတယ်တဲ့မှတ်မှုဆိုပြီးတော့မြတ်စွာဘုရားနောက်ဆုံးမှာတကယ်ကိုတစ်ပင်အောင်မှာတကိုင်းနေချိုးတစ်ခေါက်တည်းကိုအစွဲနဲ့ထိုးပြီးတော့စားနေတဲ့ဆင်ကောင်းကြီးကိုမြင်ပြီးဆိုတော့မှ ဟာဒါကြီးကမှတကယ်ဆင်မြောင်ကြီးအကြီးကြီးပဲလို့ဆိုတာဆုံးဖြတ်လို့ရမယ်တဲ့ခြေရာကြည့်ပြီးဆုံးဖြတ်ရင်မပြေဆုံးဘူးဆိုပြီးတော့ပြောပြီးဒီဟာတိဘရောပမတုတ်ကိုဟောတာနော်ဟာတိဘရောပမတုတ်အတူချုပ်ကိုပြောရမယ်ဆိုလို့ရှိရင်လောကမှာဖျားပွင့်လာတယ်ဖျားပွင့်လာတယ်ဖျားဆိုတဲ့ပုဂ္ဂိုလ်ဟာအရေးချင်းပြည့်တဲ့ပုဂ္ဂိုလ်ဘယ်လိုအရေးချင်းနေတုံးဆိုအရဟံသမ္မသမ္ဗုဒ္ဓဆ
ตะเลยะเนี่ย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 
ဖြစ်ပေါ်လာတာတည်းအဲ့ဒီလိုဖြစ်ပေါ်လာပြီဆိုတဲ့အခါမှာသူတို့ရဲ့အတိုင်းအတာလျောက်ဆွေးဆွန်မျိုးဆွန်ရှိတဲ့ပစ္စည်းတွေဆွန်သာသနာ့ဘောင်ဝင်လာကြတယ်ဒါဖျားပွင့်ပြီးတဲ့နောက်တရားနာရတဲ့အခါယင်းနေကသရာတရားဖြစ်ပြီးဘုန်းကြီးဟိုကြတာပြောတယ်နော်အဲ့လိုသာသနာ့ဘောင်ဝင်လာပြီးတဲ့နောက်မှာအစာဆုံးဖြစ်ချင်တာကကိုကျင်တိလာ ကိုကျင်တိလာနဲ့ပြည့်စုံအောင်နေတယ်ကိုကျင်တိလာပြည့်စုံရင်းညောင်းသူတို့ဟာဘယ်လိုချမ်းသာမျိုးကိုခံစားရအောင်ဆိုအနဝိစ္စဒုက္ခအပြစ်ကင်းတဲ့ချမ်းသာမျိုးကိုခံစားဟက်ပီနက်ဆိုအင်နိုဆင့်ဆိုခေါ်ဟက်ပီနက်ဆိုအင်နိုဆင့်အပြစ်ကင်းတဲ့ချမ်းသာဘာမှအပြစ်လုံးမထားတဲ့ပုဂ္ဂိုလ်ချမ်းသာကိုကျင်တိလာပြည့်စုံသည့်အတွက်ကြောင့်နော်အနဝိစ္စဒုက္ခကိုခံစား ပြီးတဲ့အခါကျတော့သီလကိုပို့ပြီးတော့လုံခြုံမှုအတွက်မျက်စိနာနာလျာကာယမနာတွေကနေပြီးတော့ကိလေသာတွေလွှမ်းမိုးမခံရအောင်တတိနဲ့ထိန်းဆုံးတယ်အိန္ဒိယတံဝရလို့ခေါ်တယ်
eri eneria daura kudanama aguduri mepsiao tenchok lare kama apsia tika tuka kili darine yoshemu mesivene telesa sechana muri tilaga kune kune kaya gane wesika kune nukube teina pide eneria daura yaude ka siku taina dekuya teina re. ထိုင်လာသည့်အတွက်ကြောင့်ဒီချမ်းသာဒုက္ခအပြတ်ဒေကဒုက္ခလို့ကိလေသာတွေနဲ့ရောထွေးခြင်းမရှိတဲ့ခုနကအနဝိသဒုက္ခတွေပို့ပြီးတော့ကောင်းတဲ့အပြတ်ဒေကဒုက္ခကိုခံစားရတယ်။အဲ့ဒီနောက်မှာဒွါရလာရစာရတောက်တာနေရထိုင်တာတွေကစာပြီးတတိတံစင်ညာမိုင်းဖူးနဲ့စင်ကွန်ပရီဟင်းရှင်းအဲ့ဒီနှစ်ခုလေ့ကျင့်တတိထားတယ် ပညာအစဉ္ဉ္တရားထားတယ်အဲ့ဒါကိုလေ့ကျင့်လိုက်တဲ့အခါကျတော့ဒီအမှားလုံမှုတွေကမရှိတော့ဘူးအဲ့ဒီလိုပါနေပြီးတော့ရှိတာလေးနဲ့ကျင့်တတ်တယ်တန်တုတ်တီအဲ့ဒီအခြေအနေလေးရဟာရဟန်းတော်တွေတောထဲမှာသွားပြီးတရားကျင့်မှုအတွက်လုံလောက်တဲ့အခြေအနေသီလရှိတယ်ဣန္ဒြိယသံဝရရှိတယ် ဒီတတိသမဇ္ဇညာနဲ့ပြေဆုံးနေရှိတာလေးနဲ့ရောင်ရဲတယ်ဆိုတာအဲ့ဒါကနေပြီးတော့တမာတိတရားကိုဆက်လက်ထူထောင်နေတောရကြောင်းကိုချင့်ကတ်တယ်စိတ်ငြိမ်နေနေရသွားပြီးတမာတိကိုထူထောင်ပြီးတော့ရှင်နေမှရှိတယ်ကာမိဆန္ဒပြဘာရစားတယ်နိဝရဏတွေလောဘတွေဒေါသတွေမဖြစ်ရအောင်စိတ်ကိုထင်းချုံတဲ့အလေးချင်း စေရဲ့အညစ်အကြေးတွေကိုတွန်းလှန်ဖယ်ရှားတဲ့အကျင့်ကိုကျင့်ကျင့်ရတယ်ပြီးတော့နောက်ဖယ်ရောက်သွားတော့ဆိုပထမဇန်ရပထမဇန်ရသွားတယ်အဲပထမဇန်ရတဲ့အခါကျတော့ခုနဒီပထမဇန်ကျင့်နေတာပထမဇန်ရဲ့အခြေအနေကိုကိုယ်တိုင်ရပြီဆိုရင်စင်ချေရာတခုတွေ့တာနဲ့တူတူပဲသို့တော့ဆင်ကြီးမတွေ့သေးဘူးစင်ချေရာစတွေ့ပြီပေါ့ ဒုတိယဇန်ရတယ်တတိယဇန်ရတယ်သုတ္တဇန်ရတယ်အဲ့ဒီကနေပြီးတော့အဘိညာဉ်တွေရတယ်ရတဲ့အခါကျတော့မြတ်စွာဘုရားတိဝေယအကြောင်းတရားတွေကပို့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 ပြီးတော့နေလာတယ်တမထချက်စင်ကျင့်လို့အောင်မြင်လာတဲ့တမထီစွမ်းအားနဲ့မြတ်စွာဘုရားရဲ့အရေးချင်းတွေပို့ပြီးတော့တည်လာတယ်အဲ့ဒီကနေတရားဓမ္မကျင့်လိုက်တာဝိပဿနာတရားကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီး နောက်ဆုံးမှရဟန္တာဖြစ်သွားပြီဆိုတဲ့အခါကျတော့မှဆင်ကြီးတွေ့တော်တာပဲအဲ့ကြရင်တော့သူ့ရဲ့ယုံကြည်ချက်တတ်မှတ်ချက်ဟာပြောင်းလဲခြင်းမရှိတော့ဘူးဒါဖရာအစ်ဖဲဆိုတော့လက်ခံတယ်ဒီလိုမြတ်စွာဘုရားအကျင့်ချုပ်ခေါ်လိုက်တာเนาะအဲ့ဒါဆုလာဟတိပရောဘမသုတ်အကျင့်ချုပ်ပြီးတော့ပြောတာပဲဖြစ်တယ်အဲ့ဒီလိုမြတ်စွာဘုရားကဒီလို ရှင်နဲ့နှလုံးထဲမှာကိလေသာအသွားတွေကုန်ဖယ်ရှားနိုင်တဲ့ရတ္တမေရတ္တဖို့ရပြီဆိုတဲ့အခါကျတော့မှဖရာအစ်အမှန်ကိုဆုံးဖြတ်ပြီးတော့တွေးနိုင်တာဖြစ်တယ်ဆိုတော့ဘုန်းကြီးတို့တွေကဖရာကိုခံမှန်းပြီးစင်ချေရလေးနဲ့ကျင့်တတ်နေရတယ်တဘောယန္တာမဖြစ်မချင်းဖရာအစ်စ်လို့နောက်ဆုံးမှဒီဘဝသာဖရာကိုယုံကြည်ပေမဲ့ဘုရားဝါဒဖြစ်လို့နောက်ဘဝကျတော့ဒီဖရာယုံကြည်မှယုံမှာလေ ပြောင်းလဲသွားနိုင်သေးတယ်။ဒါကြောင့်မို့ဆင်ချေရကိုသာကြည့်ပြီးတော့ဆင်ကိုခံမှန်းပြီးတော့ပြောကြနေတဲ့အဆင့်ကနေလွတ်မြောက်သွားအောင်ဝိပဿနာတရားကျင့်ကြံကြိုးကိုအထောက်ချင်းဖြင့်ရတ္တမေရတ္တဖို့ဆိုတဲ့တရားဓမ္မကိုကျင့်ကြံကြိုးကိုအထောက်လိုက်မှဒါအဆင့်အစ်အကောင်ဆင်ကောင်းကြီးကိုမြင်ပြီးတော့မှ အလွန်ကြီးတဲ့ဆင်ကြီးပါလားလို့ဆိုတာဆုံးဖြတ်ချက်ချနိုင်မှာဖြစ်တယ်လို့ယသော်ပြဟောခဲ့တာဖြစ်တယ်။တရားချက်ခင်သူတော်ရှင်ပရိသတ်ပေါင်းတို့ဟတိဗုဒ္ဓဘုမတ်တုတ်မှာလာရှိတဲ့အတိုင်းเนาะဖရာအစ်စ်တွေ့ရခြေရခံခြင်းဆိုဒီမှာရှေးဥစွာတိလအကျင့်တိလအကျင့်ကနေပြီးတမာတိအကျင့်တမာတိအကျင့်ပြီးတဲ့အခါဝိပဿနာအကျင့် အဲ့ဒီလိုဝိပဿနာအကျင့်ကိုကျင့်ပြီးရတ္တမေရတ္တဖို့ဆက်ရောက်မှသာလျှင်ခြေရခံပြီးတော့ဆင်အစစ်ကိုတွေ့ပြီးမှန်ကန်တဲ့ဆုံးဖြတ်ချက်ကိုချနိုင်မှဖြစ်တယ်ဆိုတာကိုစီကိုစီမှတ်သားထားပြီး
ดูดิรันเมรันโพยาติทีอ๋อจริงๆจุกบัวเมียอัธุจายมาဖြစ်တယ်လို့ကိုယ်စီကိုယ်စီတတိထားအချိုးစားအထုံနိုင်ကြပါစေကုန်တည်းမေတ္တာပို့ရအောင်တတဝမြာစွာမြာစွာဤယံကွာဤယံကွာချမ်းသာကြပါစေ อันตวะมยาสวาอิยังกวาอิยังกวาฉันทาจะบาสิฉันทาจะบาสิมิตรายิจังมิตรายิจังองค์อภิญองค์อภิญเจญจะบาสิเจญจะบาสิมิตรายิจังมิตรายิจังองค์อภิญ ยินยันจะบาสิยินยันจะบาสิเทศิจัมมาเทศิจัมมาสิจันตาสิจันตาโลยะสันดะปิบาสิโลยะสันดะปิบาสิเทศิจัมมาเทศิจัมมาสิจันตาสิจันตาโลยะสันดะปิบาสิ Namodaram biwetawana vidha tave tamu hedda Azramara titi bhavo nevanam yantu taro Namodaram lovadota moa seita kemyao chi etaya sego Biwetawavanta shrimya taujaya najaya gondoja Vidha tave pusanya naukineta seita hudamyarodi ตมุหะตะเป็นจาเวตรยีมะตินตะเกตุกินสินล้วนเปี่ยวเปิเมยอองเปเผาะอกุณีหอนดูซึซึมะตุยผิดจะบาสิกุนตรีอาสรามรังโอจินแลกวานาจินแลกินติจินแลชินทะโดติติวังกิริตาหูภูกะเตกินญียาอสินผิดไปทะโดนิพพานังนิพพานหูขออิมุโรโด ตารอเตยเจกินสิกังวิญญาตุรสินญาตุติยันตุปารมีอสินสินญิเนญิญิมะเลบงเตไสยอดอมูจะวาสิกุนตรีปะมุขะจุเสียรอชินตุญะเปีย လူရမှုခန္ဓာပြုလုပ်ခွင့်ပြုပါယံဖျားတပိတော်ရိုသေးစွာရှောက်ထားပါသည်ဆရာတော်ရှင်သူမြတ်ဖျားယနေ့ညဓမ္မဒါနကုသိုလ်ရှင်ဖြစ်တဲ့နှစ်ဖက်သောမိဘများနှင့်ကိုမမများဟုအမှုထားပြီးသူတို့မှမနီဇောတာတရာဦးအောင်နိုင်ဆွေတိရိသူမသင်္ကေတော်မြင့်မြင့်နွယ်သားမောင်ဟိန်းသူမောင်ငိမ့်ခန့်ကျော်တိရိရွှေစင်စိန်ရွှေရနာဆိုင်မိသားစုတို့မှသင်္ကန်းဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ် Taruh koso jawa kemya. Selebi bisi miu dong cheng wu saka lura yang pia bale. Taruh koso jawa kemya. Selebi Dhamma Buddha Lurongwe Teng Aze Saga Lurayan Phyabare. Taru Khoso Jawa Kamiya. Selebi Pamokha Jo Siyaro Phyajiye Mizima Paribara Sena Paribadi Yeda Sanjauno Salo Yandwe Dharma Jai Lurongwe Teineseh Saga Lurayan Phyabare. Teineya Saga Lurayan Phyabare. Neya Neya Wa. Taru Khoso Jawa Kamiya.
Sarabi Dodayan Dami Tiri Shuzen Sengshu Yena Zayin Shubhrin Siyamayama Dhamma Buddha Lurongwe Ngadengja Saka Lurayan Paikoa Bare Tarukho Sojava Kamiya Sarabhi Dodayan Dami Diri Shuzen Sengshu Yena Zai Myodami Yaungwana Miyama Dhamma Buddha Lulongwe Ngadengja Saka Lulayan Paikho Abare Tarukho Sojava Kamiya Ukamauton Dodayan Te Tiri Shuzen Shuzai Midaduroma Dhamma Buddha Lurongwe Ngadeng Saka Lurayan Paikho Abare Kamiya Tarukho Sojava Kamiya Sarabhi Unyoe Doji Yen Dadabimya Mieda Sengshu Yen Azai Midaduroma Tengan dui zong ne du Dhamma Buddha Lurongwe Ngadengja Saka Lurayan Paikho Abare Tarukho Sojava Kamiya Tarukho Sojava Kamiya Sarabhi Govente Machocho Ma Khan Shwezen Shwezai Midaduro Ma Dhamma Buddha Lurongwe Tadengja Saka Lurayan Paikho Abare Tarukho Sojava Kamiya Sarabhi Udenwento Nyonyo Nyonyo Lagong Sato Ma Dhamma Buddha Lurongwe Tadengja Saka Lurayan Paikho Abare Dala. Sarabhi Tarukho Sojava Kamiya Sarabhi Napemiva Miyahu Yezu Mutayu Ujo Sonai Do Lala Mao Lala Tezai Midazuruma Dhamma Buddha Lurongwe Tadengja Saka Lurayan Paikho Abare Tarukho Sojava Kamiya Sarabhi Umoduya Doe Khai Midazuruma Dhamma Buddha Lurongwe Tadengja Saka Lurayan Paikho Abare Tarukho Sojava Kamiya Sarabhi Uchonji Dochocho San Miliango Sengshuye Nazai Midazuruma Dhamma Buddha Lurongwe Tadengja Saka Lurayan Paikho Abare Tarukho Sojava Kamiya Sarabhi Miyakamu Pansulo Lurangwe Pye De Sede Ngadang Chao Thao Nya Ngadze Jagu Saka Lurangyan Pye Bare Tarukho Sojava Kamiya Lurangmu Khanna Bizo Mahi Siyaro Shintumya Pya Sojamaka Simpaya Simpaya
Ah.